Uganda. Tanduka. Oh, Tanduka. Ini Madam Mary Joseph ya, cokati jauh lenge kopiah biasa. Madam Mary Joseph di Chagoya Tongzeng aku ni Mila liya ni dui, penasuh ya naik muka kiri. Apa mampu ni ami Maria doi, tanami ku ya ni tadianya temi ina kibali. Ya jangan ni tanci tinya tingkiri, ilasin kilo doa jangan phono jika tempoda tu puga, tinya tingsi kiri. Yang kami ambisi siapa tin jangan, jika tidak sini doa ilasin jangan tu, tak kuya ngaji kuni. Mila ngaya ni dui, ilasin siang tu orang kandu sindu wiang kebali. Tak kuya ngaji kuni, mila caya ni dui, pertama tisagu kan yudi. Tak kuya caya ngaku mila caya dui, ya tepan gri tisagu kan yu kebali. Ilasin tisaru, Mother Filipina go nika kuni biali. Acu tapi Mother Filipina English Myanmar bahasa tenso mugo kuni yali. Kau koya cakap ni kuni ni New Zealand nanga Auckland ni siapa tina janggu nene tiap kali. Binyara timah jangla doka, petai nyusi English Myanmar cetan jauh, adakah cabai nene kan satin cabai. Yang kau kambesi Saint Jude's Parish ni, tadana murago transawya ye, tadana bain jauhi, itu bain tinggi ci satin cabiari. Kau kuya kunese, sisa kuni dori, kecil bina naik, mana orang nyago sawya kedi. Ni cina ni, injan doni kunini ni, muka ni, tiri tadana piukedi. Roma shi, Regina Mujidwi, John Nikan, Balaye Pinyago, Tinjabi, Yala Doka, Ilashin Lausia Madogo, and Nikan Kuni Piali. Japan, Roman England, the Nikan Baya Kevi, Yala Doka, they do son, a thing, repose to come sorry, Kita down you now, a son pretty though, when my young go shit. Down can do the last in Lamia Jango, Nini can't die when you carry. To now, Philippine the Gantai ship, Oklari, Maria Police Center, a Tudubani time to Mia train, Chilimia Chingo, Letre Chitonigo, Lila Dina, Tonia Ring, Windy, who have just seen each other, the last in Yago, Jishu South Shadi, Dagungo, Lenin can you carry. Kau goya goza ngaku ni dui, kai ang kutak taungu, tansang yadi, kai ang kutak taungu matansang gin, kau zale api, kau goya shiza ni kuma, kau goya goza le kuni api taungu yuke bali. Kai ang kutak taungu tansang yasi, Union of International Superior Generals Meeting. UIST do Tayavi, Saint Francis Xavier de la Shingai, a Didi Saya de la Shimia, Pawin Pia, Sawyer Kelly. Mimi Gayabata Dawo, Satin Udinima Sabi, Novi Shake Johnson Digo, Sawyer Simon Gain Yiswe, a Tonche for Kelly. A day Uye Duwala de Nimia, the Mimia eat Tadana ye, Duvan Suye, do the lion. Dinya ye ni tila Saudi muna shenyi yego uti sawya kedi. Kaya kuta dawon bisong doka molamya nyoni myenyo dodwi dawon tansang kedi. Italy nanga leko myodi jangte satin punya ga kedi. Dani kunala ajari USA community do chala kan baya kega. Nathan Shikuni, Mila Pianini, Yama Pido, Yaya Shilali. To a chema, Nathan said Kuni, and I you got the tea, but then John Indian, near China Shivi, a Joe down can do the lashing lamia,
Pre-Muslim များကိုအင်္ဂလိပ်စာသင်ကြားပေးပါသည်2018ခုမေလတွင်ကိစ္စယောဂဝိနာကို3နှစ်တာပူဇော်ခံထမ်းပေးခဲ့ရင်ဟောတော့62နှစ်ဒီဇင်ဘာလ1ရက်နေ့2020ပသိမ်မြို့ဘေသနီရထိုင်ယာဟော့စ်တွင်နနက်9:45မိနစ်တွင်ဘုရားသခင်၏ရင်ခွင်တော်၌အိပ်ဆက်နာကိုခဲ့ပါသည်မာဒမ်ဂျာမာဇင်မိမိကိုအနိကပြုစဆောက်ရှောက်တော်သူများလာရောက်ကြည့်ရှုပေးခဲ့သောမိတ်ဆွေတခင်သင်္ဃာများနှင့်အထူးသဖြင့်ဒေါက်တာသူရအောင်ကိုအထူးပဲကျေးဇူးတင်ပါသည်မာသာ၏အနိကကြည့်ရှုပေးရသောဆရာဝန်တူဖြစ်လေဂိုင်းမအတိအမှတ်ပြု၍ကျေးဇူးတင်မိပါသည်မာသာမေရီဂျိုဆက်သည်သူမသက်ရှင်စဉ်ခါသေးငယ်သောကိစ္စများကိုပင်ဘုရားကိုအားကိုးလျက်နှိမ့်ချသောနှလုံးသားဖြင့်အကောင်းဆုံးကြိုးပမ်းဆောင်ရွက်ခြင်းဖြင့်ဘုရားသခင်၏စီမံကိန်းကိုအကောင်းချေဖော်ရန်အစဉ်အမြဲကြိုးစားခဲ့ပါသည်တပါးသူအားဟောရွှေစာဖြင့်ပေါင်းတင်ဆက်ဆံထားသူဖြစ်ပါသည်ထို့ပြင်တပါးသူ၏ကျေးဇူးတရားကိုလည်းအထူးသိမှပြုတတ်တော်သူလည်းဖြစ်ပါသည်ခံထမ်းရသောအနာကျင်မှုများကိုမငြင်းမညူပဲပူဇော်ခြင်းအဖြစ်အစဉ်အမြဲခံယူလေ့ရှိသူဖြစ်ပါသည်သူမရဲ့ဝိညာဉ်အတွက်ယခုကြာရောက်လာကြသောသူများနှင့်ယနေ့ယဝေမမိတ်ဆွေများအားလုံးညီမဆစ်စတာများအားလုံးကိုမေတ္တာဖြင့်မာဒအတွက်ဆက်လက်ဆုတောင်းပေးပါရန်အတွက်ဖိတ်ခေါ်ပါသည်အားလုံးကိုသူပဲကျေးဇူးတင်ပါသည်မိရောသားရောတရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်တရားသခင်သည်ကျွန်တော်နှင့်ရှိပါစေဒီမနေ့ကျွန်တော်တို့ဆွေးနွေးကြတယ်တင်မှုဆောင်မဲ့မစ္စာတရားတော်များရဲ့ရွယ်ချက်များကတော့ Mother Mary Joseph ရဲ့ဝိညာဉ်ထာဝရငြိမ်းချမ်းခြင်းရရှိစေရန်အတွက် Slide L စနေလျာမိသားစုမှတောင်းဆိုတော်မူစာ Mother Mary Josephဝိညာဉ်ဖျားရှင်တနာတော်မြတ်ခံရ၍ထာဝရဒုက္ခချမ်းသာခံစား권ရရှိနိုင်မှုအတွက် Saint Francis Xavier အဝန် Sister များမှတောင်းဆိုတော်မူစာ Mother Mary Joseph ဝိညာဉ်သည်နိုင်ငံတော်ပိုင်ဆိုင်ရပါမည်အကြောင်းတောင်းခံတော်မူစာဒီကနေ့ကွယ်လွန်သွားသောပရရှိချစ်သမီးကြီး Mother Mary Joseph ဝိညာဉ်ဖျားရှင်တနာတော်မြတ်ခံရ၍ထာဝရဒုက္ခချမ်းသာခံစား권ရရှိနိုင်မှုကျွန်တော်တို့မစ္ဆမတရိယတဲ့ကုသိုလ်ဆုတောင်းကြပါစို့ညီကိုမောင်နှမပေါင်းတို့မွန်မြတ်သောမစ္ဆာပူဇော်ခြင်း၌ထိုက်တန်စွာပါဝင်ကျင့်ပကြရန်ကျွန်တော်တို့၏အဖြစ်များကိုစစ်ဆေး၍ဝန်ခံကြစို့ကျွန်တော်သည်စိတ်တော်ရှင်တော်များကောင်းဝိညာဉ်ရဲ့ရှင်တော်များကောင်းဘုရားရှင်ရဲ့ကြောင့်နာနာတော်ရှင်သာသနာ့တင်ကြီးကိုမောင်နှမအပေါင်းတို့အားဆလုံးခံပါသည်ဆလုံးပြေဆလုံးပြေဆလုံးပြေဆရာပါသည်လူတွေမြတ်သောဆင်ញမာရိယာသာ
နာကိုရောရှင်ဘုရားသခင်သည်ကျွန်တော်တို့ကိုတနာတော်မူသည်ဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍သာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေအာမင်ရှင်ပြန်ထမြောက်တော်မူသောခရရှင်သားတော်၌ရေတော်တို့ယုံကြည်ခြင်းထက်သန်တဲ့ရှိကြသည်နှင့်အညီခရရှင်ကွယ်လွန်သူစေကံတို့အတွက်ရေတော်တို့မျှော်လင့်နေကြသောရှင်ပြန်ထမြောက်ခြင်း၌ရေတော်တို့အာရင်သစ်ကိုတွေးရှိနိုင်ရန်ဆုတောင်းပတနာများကိုကရုဏာတော်နှင့်နားကြောင်းတော်မူပါခရရှင်နှင့်တူတန်ရှင်သောဝိညာဉ်တော်မြတ်၌တဆူရီသောဘုရားဖြစ်ကာလဆက်ဆက်သက်ရှင်စိုးစံတော်မူသောခရရှင်သားတော်ရေတော်သခင်ယေရှုခရစ်တော်ဘုရားရှင်ကိုအမိပြု၍တောင်းလျှောက်ကြပါသည်အာမင်ပထမကျမ်းကိုရောဒီသူတို့အားမိရှုရရေးသမားလက်ခံတော်မူ၏ဉာဏ်ပညာတော်ချက်အခန်းကြီး3အခန်းငယ်1မှ9ထောက်မသောသူတို့၏ဝိညာဉ်တို့သည်ဘုရားသခင်၏လက်တွင်၌ရှိကြ၍ဒေချွေတရား၏စိုးမိုးခြင်းမှလွန်မြောက်ကြလိမ့်မည်ဉာဏ်မရှိသောသူတို့၏မျက်စိထဲ၌သူတို့သေဆိုးသည်ဟုမြင်ရကြ၍သူတို့၏ထွက်ခွာသွားခြင်းကိုဒုက္ခဆင်းရဲခါရခြင်းကျွန်တော်တို့ချာမှထွက်ခွာခြင်းသည်ပျက်စီးခြင်းဟုထင်မှကြတော့လေသူတို့မူကားငြိမ်းချမ်းတရားခြင်း၌ရှိကြ၏သူတို့သည်လူတို့၏မျက်မှောက်၌ညီပါနှင့်ဆက်ခံကြရတော့လေသူတို့သည်မတည်နိုင်သောဘဝဖြစ်စဉ်ကိုအပြည့်အဝမျှော်လင့်ရရှိကြ၏သူတို့သည်အနေငယ်ဒုက္ခခံစားရ၍များစွာသောကောင်းကျိုးများခံစားရအစဉ်သင့်ရှိကြ၏အကြောင်းမူကားဘုရားသခင်သည်သူတို့ကိုစုံစမ်းတော်မူ၍သူတို့သည်မိမိအဖို့ထိုင်းတန်သောသူများဖြစ်ကြောင်းတွေ့ရှိလေ၏ကိုရောသည်ရွှေကိုမိ၌စံတတ်တဲ့သူတို့ကိုစံတတ်ပြီးလျှင်မိရှုရာယေဗမာသူတို့ကိုလက်ခံတော်မူ၏သူတို့ကိုအကြည့်ရှုသွားသောအခါသူတို့သည်ထွန်းတောင်းကြ၍မိပွားများပမာကုလူပြန့်ညွှန်ကြလိမ့်မည်သူတို့သည်လူမျိုးတို့အားစီရင်ကြလျက်လူတို့အပေါ်မှာအုပ်စိုးကြလိမ့်မည်သူတို့၏အရှင်သခင်လည်းစိုးစံတော်မူလိမ့်မည်ကိုရို၌ယုံကြည်ကိုးစားကြသောသူတို့သည်တမန်တရားတော်ကိုနားလည်ကြလိမ့်မည်သစ္စာရှိသောသူတို့သည်ကိုရော၏မြစ်တာတော်၌တည်ရှိကြလိမ့်မည်အကြောင်းမူကားကိုရော၏ကျေးဇူးတော်နှင့်ကရုဏာတော်သည်ချမ်းသာသောသူတို့အပေါ်သို့တက်ရောက်၍ရွေးကောက်ခံရသူတို့အားအကြည့်ရှုပြုတော်မူလိမ့်မည်။ဘုရားသခင်၏နှုတ်ကပတ်တော်ပေသည်။ဘုရားကျေးဇူးတော်ပါ၏။
ကျွန်တော်တို့ဒီသခင်ဘုရားနှင့်အစဉ်ရှိကြလိမ့်မည်။မမြတ်သောတပည့်တော်ကြီးတန်ပေါ်လူသက်ဆလောနိမိသားတို့ကိုရေတော်ဆောင်ပထမဆောင်တန်းကြီးလေအငယ်73မှ74နှစ်19မှ18တိုင်ညီအကိုတို့တေတို့သည်တေတို့အသက်မျောလင့်ခြင်းမရှိတော့အခြားသူတို့ကဲ့သို့ဝမ်းနည်းကြည်တွဲခြင်းမရှိရင်တေတို့အကြောင်းကိုတင်တို့အားအတိအလင်းသိစေလိုပါသည်ယေရှုသခင်သည်တေပြီးနောက်ရှင်ပြန်ချမြောက်တော်မူသည်ကိုကျွန်တော်တို့ယုံကြည်ကြပါလိမ့်ထို့အတူဘုရားသခင်သည်ယေရှုသခင်၌ကွယ်လွန်သွားကြကုန်သောသူတို့ကိုထိုသခင်နှင့်အတူခေါ်ဆောင်တော်မူလိမ့်မည်ထိုကဲ့သို့ကျွန်တော်တို့ဒီလည်းသခင်ဘုရားနှင့်အတူတူပါရှိကြလိမ့်မည်သို့ဖြစ်၍ဤစကားများဖြင့်သင်တို့အချင်းချင်းနှိမ့်သိမ့်စေကြလော့ဘုရားသခင်၏နှုတ်ကပတ်တော်ပေ၏ဘုရားကျေးဇူးတော်ပါ၏ဘုရားသခင်သည်တင်တော်နေရှိပါစေရှင်လူကာရေးထားသောတန်ရှင်းသောဧဝံဂေလိကျမ်းမှထွန်းထုတ်သောကျမ်းတော်စကားသည်ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး7အခန်းငယ်35မှ40တိုင်းသင်တို့သည်ကပန်းစည်းလျက်သင်တို့လက်၌စီမီထွန်းလျက်ရှိကြလောမိမိတို့၏သခင်သည်မင်္ဂလာဆောင်ပွဲမှပြန်လာ၍ရောက်သောအခါချက်ချင်းဖွင့်နိုင်မည်အကြောင်းတူလာမီကိုမျှော်လင့်နေကြသောသူများကဲ့သို့ရှိနေကြလောသခင်လာသောအခါမအိပ်ဘဲစောင့်နေလျက်တွေ့သောသူများတို့သည်မင်္ဂလာရှိ၏သင်တို့ကမှန်ဆိုသည်ကသူသည်မိမိခါကိုစီး၍ဤသူတို့ကိုလျောင်းစေပြီးလျင်လျောင်းသောသူတို့ကိုလှုပ်ကြွေးခြင်းကိုပြုလိမ့်မည်ဒုတိယယံဖြစ်စေတတိယယံဖြစ်စေလာသောအခါ၌လည်းထိုသို့တွေ့လျင်ထိုစေကံတို့သည်မင်္ဂလာရှိကြ၏သခိုးလာမည့်အချိန်နာရီကိုအိမ်ရှင်သိပါလျင်အမှန်စောင့်လိမ့်မည်မိမိအိမ်ကိုမဖောက်မထွင်းစေပဲရှိမည်ကိုမှတ်ကြလော့ထို့ကြောင့်သင်တို့သည်ပြင်ဆင်လျက်ရှိကြလော့အကြောင်းမူကားသင်တို့မထင်မှတ်ထားသောအချိန်၌လူသားသည်ကြွလာလိမ့်မည်ဟုမိန့်တော်မူ၏ခရစ်တုသခင်မြတ်သောဧဝံဂေလိတရားတော်ပေသည်ဒီမနက်မှာကျွန်တော်တို့အားလုံးစုယုံကြလျက်ကိုရရှင်ပြန်လည်ခေါ်ဆောင်သွားတယ်ကိုရရှင်ချစ်သမီးကြီး Mother Mary Joseph ဝိညာဉ်အတွက်မစ္စယာဖျားတော်မြတ်နဲ့အတူဆုတောင်းပူဇော်ပေးကြတယ်ယဟန်တော်ဆေအာဂနက်ရဲ့အထုပ်ပတ်တိကိုကျွန်တော်တို့ဖတ်မယ်ဆိုလို့ရှိရင်ဆေအာဂနက်သူမရဲ့နောက်ဆုံးအချိန်တိုင်းလေးမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်တို့သိကြလိမ့်မယ်။အဲ့ဒါကတော့သူမအသက်49နှစ်အချိန်ရောက်တဲ့အခါမှာကျန်းမာရေးလုံးဝအားနည်းသွားပြီးတော့အဲ့ရပေါ်မှာနောက်ဆုံးထွက်တဲ့အချိန်ကိုစောင့်ပြီးတော့
ယောဂကိုခံစားနေရတဲ့အချိန်ရောက်ခဲ့တယ်အဲ့ဒါကိုတွေ့တဲ့သူမရဲ့အဖော်ဒီလားရှင်များကနေပြီးတော့ဝမ်းနေကြတာပေါ့တချို့လည်းမျက်ရည်ကျကြတယ်အဲ့ဒါကိုတွေ့တဲ့အခါမှာဆေးအာဂနက်စ်ကဘာပြောလဲဆိုလို့ရှိရင်ကျမကိုချစ်ရင်ဒီလားရှင်တို့ဝမ်းသာရမှာဖြစ်တယ်။ဘာကြောင့်လဲဆိုရင်မကြခင်မှာကျမဟာကျမရဲ့အရှင်သခင်ရဲ့ဘုန်းတော်ကိုဝင်စားရတော့မှာဖြစ်တယ်။ဒါကြောင့်မလို့ဝမ်းနေရမယ့်အစားကျမအတွက်ဝမ်းမြောက်အောင်ပါဖြစ်တယ်ဆိုပြီးတော့အဲ့ဒီနောက်ဆုံးစကားလေးပြောပြီးတော့မကြခင်အချိန်လေးမှာပဲတည်ဆုံးသွားခဲ့အဲ့ဒီကနေ့ပရိုရှင်ပြန်လိုက်ခေါ်ဆောင်သွားတယ်မာသာမေရီဂျိုးဆက်သူမအနေနဲ့လည်းကြံရစ်တဲ့ဒီမှာရှိတဲ့ sister တို့နဲ့ကြံရစ်သူကျွန်တော်တို့အားလုံးကိုဒီစကားမျိုးလေးပြောနေလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ကျမကိုချစ်ရင်ကျွန်တော်ဝမ်းနေရမယ်အစားဝမ်းသာရမယ်။ဘာကြောင့်လဲဆိုရင်ကျမအရှင်သခင်ရဲ့ဘုန်းတော်ကိုဝင်စားတော့မှာဖြစ်တယ်။ဘာဖြစ်လို့ကျွန်တော်အနေနဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဆေအာဂနက်ရဲ့ဝမ်းနဲ့ပတ်သက်ပြီးတော့ Mother Mary Joseph ရဲ့သေခြင်းတရားအကြောင်းဝင်ပြရတယ်ဆိုလို့ရှိရင်မာတယ်ကြီးနဲ့သူအသက်ရှင်စဉ်အခါတော့ကျွန်တော်เนี่ยတိတ်တော့မရင်းနေဘူးဒါပေမဲ့မာတယ်ကိုတွေ့တဲ့ခါတိုင်းမှာတတိထားမိတဲ့အရာတစ်ခုကသူမအမြဲတမ်းပဲပြုံးရွှင်ပြီးတော့မာတယ်ကိုတွေ့တဲ့ချိန်ညပိုင်းကျွန်တော်ဒီပသိအထက်က6မှာပဲတွေ့တာများတယ်တွေ့တဲ့ချိန်မှာကျွန်တော်သွားနှုတ်ဆက်တယ်ကျွန်တော်ဘယ်လိုလဲဆိုပြီးတော့နှုတ်ဆက်တဲ့အခါမှာဖာသာကုကမှာတာဝန်ကြတယ်ဖာသာတို့အတွက်ပြီးတော့မှအမြဲတမ်းဆူတောင်းပေးတယ်ဆိုပြီးတော့အမြဲတမ်းပြုံးပြီးတော့နှုတ်ဆက်လေရှိတယ်ကျွန်တော်သတိထားမိသလားတွေ့တဲ့သူတိုင်းကိုမာတယ်ကြီးဟာအမြဲတမ်းပဲအပြုံးနဲ့နှုတ်ဆက်တာကိုသတိထားမိဒီစောရုံးကဒီသူမရဲ့ရာဇဝင်ကိုတင်ပြပေးတဲ့ sister ဖတ်တဲ့အခါမှာတော့သူမယောဂခံစားရတဲ့အချိန်ကာလကျွန်တော်ထင်ခဲ့တာကတစ်နှစ်ကျော်လောက်ပဲထင်ခဲ့တယ်။ဒါပေမဲ့ယောဂဝေဒနာကို3နှစ်နီးပါးသူမခံစားခဲ့ရတယ်။အဲ့ဒီအချိန်တွေမှာတော့ကျွန်တော်မဒကြီးစီကိုမရောက်ခဲ့ဘူး။ဒါပေမဲ့ Father Bosco Solar 2ကနေပြီးတော့သူ့ရဲ့မာသာကြီးနဲ့တွေ့ဆုံတဲ့အခါမှာမာသာကြီးယောဂခံစားနေရပေမဲ့ဒီယောဂခံစားတဲ့ကြားကနေပြီးတော့ပြုံးရွှင်တဲ့မျက်နှာနဲ့ဒီဖတ်သူဘာပြောလဲဆိုလို့ရှိရင်ဟုတ်တယ်လောဆယ်ကျမကယောဂဝေဒနာခံစားနေရတယ်ဒါပေမဲ့ဒီခံစားနေရတဲ့အရာကို Father နဲ့တူရဟန်းတော်များအားလုံးအတွက်အထူးသဖြင့်ပသိမ်သာသနာမှာရှိတဲ့ရဟန်းတော်များအားလုံးအတွက်ကျွန်မပူဇော်ပေးပါတယ်ဆိုပြီးတော့ Father Bosco ပြောတယ်ဒီဒုက္ခဘလောက်ပဲခံရညှဉ်းညွတ်ခြင်းလည်းမရှိဘူး Father သူ့ရဲ့ဒီလိုပြစ်စကားမှာညှဉ်းညွတ်ခြင်းမရှိဘဲနဲ့သူ့ကိုလာပြီးတော့ကြည့်ရှုတဲ့ပုဂ္ဂိုလ်တွေကိုခံစားနေရတဲ့ဒီဒုက္ခဝေဒနာဒီຢာတွေဟာသူမအတွက်အလကားမဟုတ်ဘဲနဲ့ပူဇော်ပေးပါလေသင်တို့အတွက်ပူဇော်ပေးတယ်နောက်တော့ Father အတွက်လည်း Father နဲ့တူဉာဏ်တော်များအတွက်ပြီးတော့မှပူဇော်ခံတန်းပေးတယ်ဆိုပြီးတော့မှမငြင်းမညူပဲနဲ့သူမခံထမ်းနေရတဲ့နာကျင်မှုယောဂဓာတ်ကိုမာတယ်ကြီးအသုံးချလိုက်တာပဲဖြစ်တယ်
nhìn như vậy này nguyên nhân này chuyện tụi mà phụ sổ bị thế để đi lô phụ sổ mu đấy chú chú sẽ có này sắc cảm mu phía trên bông hoa tất cả sự mu cái đó phía trên có những chiếc số rồi mà đây đi hả đi lô cả mà tất cho chiếc xe ngắn như thế này nè tụi nó xem hoa tất cả 60 cho nên thế này phía trên của để sắc kệ Saint Francis Xavier khai chuyện Sister the Baptist and the Baumyaswa Pisa Kedro Mother Jitu Nene and then I can Pisa de your ne this is one maybe a water dago maybe a kind to it the nation yard to it the Asia Bomono to it Pisa Kere Mother Jitu it has a say Agnes Bior as a Hallelujah. ကျမကိုချစ်ရင်သင်တို့ဝမ်းသာရမှာဖြစ်တယ်။ဘာကြောင့်လဲ။ကျမရဲ့ရှင်သခင်ရဲ့ဘုန်းတော်ကိုဝင်စားဖို့ကျမသွားပြီးဖြစ်တယ်ဆိုတော့အဲဒီစကားလေးကိုဒီကနေ့ကျမရှိတဲ့ပုံကိုယ်တွေအားလုံးကိုမာတဲ့ကြီးပြောနေပြီဆိုတာသူမရဲ့ဘဝရှင်သန်ခဲ့တဲ့အသက်တာကိုကြည်ကြအဖြစ်ကျွန်တော်တို့ယုံကြည်မျှော်လင့်ကြပါလေ။သူမဟာဖျားရှင်ပေးမဲ့ဆုကောင်းကင်နိုင်ငံတော်ကိုပိုင်ဆိုင်ဖို့ခုသွားနေပြီဖြစ်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်ကြတယ်လက်ခံကြမှာဖြစ်တယ်။ဘာကြောင့်လဲဒီလောက်သူတော်စင်ဘဝတတ60နှစ်တိုင်တိုင်းပေးဆက်ခဲ့တဲ့အနစ်နာခံခဲ့တဲ့စံနမူနာကောင်းပြခဲ့တဲ့ချစ်ချင်းမြတ်တာတွေဝင်ရခဲ့တဲ့မာသကြီးရဲ့ဘဝတတကိုသူမအတွက်ကိုကျိုးဆွလို့ပြီးတော့မှဘုရားရှင်အတွက်ဆက်ကပ်ပူဇော်ခဲ့တဲ့ဒီလိုသက်ရှင်ခဲ့တဲ့မာသကြီးကိုဒီကောင်းမှုပါရမီတွေအတွက်ဘုရားရှင်ဟာဆုလက်တော်ဖြစ်ကောင်းကင်နိုင်ငံတော်မှာတဏှာစာချမ်းသာပြီးဆိုတာကိုကျွန်တော်တို့ယုံကြည်လက်ခံရမှာဖြစ်တယ်သူမရဲ့ကြီးမားတဲ့ပေးဆက်မှုတွေအတွက်ကြောင့်မဖြစ်ဘူး။ဒါပြင်ကျွန်တော်အနေနဲ့သတိထားမိတာတခုကမာရကြီးရဲ့နာမည်ဖြစ်တယ်။ Mary Joseph ဆိုထပ်ပြီးတော့ကျွန်တော်အနေနဲ့ဖြည့်ချင်တာကတော့ Mary Joseph နာမည်လေးတစ်ခုကမပြည့်စုံနေဘူး။အခုဆိုရင်တော့မကြခင်ကျွန်တော်တို့ဆွတောင်းပေးတဲ့အတွက်သူမအနေနဲ့ပြည့်စုံပြီ။သူမချစ်တဲ့သခင်ယေရှုနဲ့ပေါင်းစပ်ခွင့်ရပြီ။ဒါကြောင့်မလို့ဒီနေ့သူမရဲ့နာမည်မှာ Mary Joseph Jesus ဆိုပြီးတော့အဲ့ဒီနာမည်ကိုကောင်းကင်နိုင်ငံမှာသူမပိုင်ဆိုင်ရရှိခွင့်အဲ့ဒီနာမည်ရရှိနေပြီလို့ကျွန်တော်အနေနဲ့လက်ခံပါတယ်။ပေးဆက်ခဲ့တဲ့ဘဝတတတစ်ခုလုံးအတွက်အကြီးမားဆုံးဆုကတော့ကောင်းကင်ဆုဆိုတာကိုကျွန်တော်တို့အားလုံးလက်ခံကြည့်ကြတယ်။အဲ့ဒီအတွက်ဒီနေ့ကျွန်တော်တို့မြတ်စွာဘုရားတော်မြတ်နဲ့တူဆုတောင်းပူဇော်ပေးကြတယ်ဖြစ်ပါတယ်။မာသကြီးရဲ့ဝိညာဉ်အတွက်ကျွန်တော်တို့ဆုတောင်းပေးခြင်းဟာကောင်းကင်နိုင်ငံတော်ဟာမာသသူတယောက်အတွက်မဟုတ်ဘဲနဲ့ဒီမှာရှိတဲ့ကျွန်တော်တို့အားလုံးအတွက်လည်းဖြစ်တယ်ဆိုတာကိုမာသကြီးရဲ့ဘဝသက်တာကနေပြီးတော့လည်းသက်သေခံနေပါတယ်။ဘုရားပေးတဲ့ဘဝသက်တာကိုမာသဟာမြင့်မြတ်တဲ့ကိုချင်းတရားမြင့်မြတ်တဲ့တိတ်ခါမြင့်မြတ်တဲ့ဘဝတတ္တာနဲ့ရှင်သန်ခဲ့တယ်။ဒီအဲ့လိုရှင်သန်ခဲ့တဲ့အတွက်မာတဲ့ဘဝတတ္တာဟာဒီကနေ့ကျွန်တော်တို့အတွက်ဂုဏ်ယူစရာအတူယူစရာဘဝတတ္တာဖြစ်တယ်လို့ဘုရားပေးတဲ့ဆုလတ်ကိုပိုင်ဆိုင်ရရှိနိုင်လိမ့်မယ်ဆိုတာကိုကျွန်တော်တို့ယုံကြည်မျှော်လင့်နေသူမကိုဖျားပေးထားတဲ့ဘဝတတကိုအကောင်းဆုံးရှင်းသန်ခဲ့လို့သူမအတွက်ဆွတောင်းပေးခြင်းအဖြစ်လဲဒီကနေ့ကျွန်တော်တို့တူစီလောကတတကိုဖျားရှင်ပေးထားတာဟာမာတဲ့ကြီးလို့ကျွန်တော်တို့သစ္စာရှိတဲ့ဘဝတတဆွလို့အနိဒခံမှု
ပိဆက်ခြင်းနဲ့ရှင်သန်မဲ့ဘဝတက်တာဆိုတာကိုလည်းကျွန်တော်တို့ကိုပြန်ပြီးတော့သတိရစေပါတယ်တရားရှင်ပေါ်သစ္စာတရားရှိခြင်းဟာကြီးမားခြင်းဟာကျွန်တော်တို့ရဲ့လူစီရဲ့ဘဝတက်တာအတွက်အရေးကြီးတယ်ဆိုတာကိုလည်းမာသေကြီးရဲ့ဘဝတက်တာနေပြီးတော့လည်းကျွန်တော်တို့ကိုသိရစေပါတယ်မိမိတို့ရဲ့ဘဝတက်တာကိုနောက်ဆုံးထွက်သက်ထိသစ္စာရှိစွာရှင်သန်ဘဝကျွန်တော်တို့ရဲ့မြင့်မြတ်တဲ့ကျင့်စဉ်မြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့ပါရမီတွေကိုနေ့စဉ်ကြိုးစားအားထုတ်ပြီးတော့ကျင့်ကြံမှလာတယ်ကျွန်တော်တို့ပိုင်ဆိုင်ရရှိနိုင်ပါဖြစ်တယ်ဒီသားကိုမာသေကြီးကျင့်ပြသွားခဲ့တယ်ကျွန်တော်တို့အတွက်စာနမူနာကောင်းတဲ့ခေါ်ယူထားတဲ့ပုဂ္ဂိုလ်ကြောင့်ဖြစ်တယ်ကျွန်တော်တို့ကိုလည်းတရိယာစေတယ်တရားရှင်ပေါ်သစ္စာရှိတဲ့ဘဝတက်တာကိုနောက်ဆုံးထွက်သက်ထိရှင်သန်ကြဖို့ဒီလိုရှင်သန်ခြင်းအဖြစ်ဖျားပေးမဲ့ဆုကိုကျွန်တော်တို့ရရှိနိုင်ဖို့ဒီကနေ့ကျွန်တော်တို့ကိုပြန်ပြီးတော့တရိယာစေတယ်ဒီတော့ဒီကနေ့ကျွန်တော်တို့တွေဘယ်လိုတူမာရဂျီမေရီဂျိုဆက်ဝိညာဉ်အတွက်ဆွတောင်းပေးကြသလိုကျွန်တော်တို့ရဲ့ဆွတောင်းပေးခြင်းအဖြစ်သူမရဲ့ကောင်းကင်နိုင်ငံတော်အပြန်ပြေးလန်းဖြောက်တန်းပြီဆိုတာကိုကျွန်တော်တို့ယုံကြည်ကြသလိုကောင်းကင်နိုင်ငံတော်ဟာကျွန်တော်တို့လူသားအားလုံးအတွက်ဖြစ်တယ်ဆိုတာကိုသိရပြီးတော့ကျွန်တော်တို့တူးစီလဲနောက်ဆုံးသောနေ့မှာဘုရားရှင်ပေးမဲ့ဘုရားရှင်ဆုလက်ဖြစ်တဲ့ကောင်းကင်နိုင်ငံတော်ဆုကိုကျွန်တော်တို့ပိုင်ဆိုင်ရရှိနိုင်အောင်ဒီလောကဘဝတ္တတာကိုဘုရားရှင်ပေါ်မှာသစ္စာရှိစွာရှင်သန်ကြရင်နဲ့အမှန်တကယ်ပဲဘုရားပေးမဲ့ဆုကိုပိုင်ဆိုင်ရရှိနိုင်လို့ကြိုးစားရင်တော့တော့ကောင်းကြီးကျေးဇူးများကိုမြတ်စွာဘုရားဆက်လက်တောင်းခံပြီးဆုံးရပါစို့ ဘုရားတစ်ချိန်တည်းများဆန္ဒနာ45အဖိုက်တစ်ဆုံး ပေါင်းတို့သင်တို့နှင့်ကျွန်တော်တို့ပူဇော်သက်ခံရကိုဖခင်သခင်ကြည်ပြစွာလက်ခံတော်ပါရန်ဆုတောင်းကြပါအိုဘုရားသခင်ကိုရောရှိကြီးမားလာသောချစ်ချင်းမေတ္တာတော်၏နည်းနည်းရတော်အဖျင်တို့ကိုတလုံးတော်ရီဖြစ်စေသောကိုရောရှင်သားတော်နှင့်အတူကွယ်လွန်ကြကုန်သောကိုရောရှင်စေကံတို့သည်သာရဘုံစိစိန်တော်သို့ဝင်နိုင်ရန်တပည့်တော်တို့ဆက်ကပ်ကြသောပူဇော်တက္ကရာများကို
ကျေးဇူးစွာလက်ခံတော်မူပါမည်အကြောင်းတပည့်တော်တို့သခင်ခရစ်တော်ဘုရားရှင်ကိုမြည်ပြု၍တောင်းလျှောက်ကြပါသည်အာမင်ဘုရားသခင်သည်သူတို့နှင့်ရှိပါစေဘုရားသခင်အားအာယုံပြုကြလော့ကျွန်တော်တို့၏ရှင်ဘုရားသခင်အားကျေးဇူးတင်ကြစို့ဘိုးရှင်မြတ်တန်ရှင်တော်မူသောဖာနနာကိုရောရှင်သာဝရဘုရားတပည့်တော်တို့သခင်ခရစ်တော်ကိုအမိပြု၍ကိုရောရှင်ကျေးဇူးတော်များကိုကာလဒေသမျိုးပေါ်ထုတ်ချီးကျူးခြင်းသည်အမှန်ပင်ပြုထတော်မူဖြစ်ပေသည်တပည့်တော်တို့ကိုကျေးဇူးတော်တိုးပွားရအကြောင်းလည်းဖြစ်ပေသည်ခရစ်တော်သခင်မူကားတပည့်တော်တို့အားလုံးတည်ခြင်းမှကင်းလွတ်နိုင်ကြရန်တပါး၏အသေးခံတော်မူ၏ထိုမြတ်မကတပည့်တော်တို့အားလုံးကိုရောရှင်ဖို့သာဝရအသက်ရှင်နိုင်ကြရန်တပါး၏အသေးခံလိုတော်မူ၏တို့ဖြစ်၍သာသိန်းကုန်သောတရားဓမ္မတော်တို့နှင့်အတူတပည့်တော်တို့သည်ကိုရောရှင်အားဝမ်းမြောက်ရှင်လန်းစွာရှင်မောထောမနာပြကြလျက်ကြွေးကြော်ကြသည်မှာဖြစ်တော်မူသောအိုရှင်ကိုရောဒီဧကမတန်ရှင်းတော်မူပါ၏တို့ဖြစ်၍ဤကုသိုလ်သက်ကာယများအပေါ်ကိုရောရှင်ဝိညာဉ်တော်မြတ်ကိုမြင့်မြတ်သင်းကဲ့သို့သက်ရှင်းစေ၍တန်ရှင်းစေတော်မူခြင်းအပြင်ဤကုသိုလ်သက်ကာယများသည်တပည့်တော်တို့ကိုယေရှုခရစ်တော်ခင်၏အသားတော်နှင့်သွေးတော်ဖြစ်လာစေတော်မူရန်လုံးကတပည့်တော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်ခင်သည်အနံ့ခြင်းခံရ၍မိမိလိုတော်ရင်တိုင်းဒုက္ခဝေဒနာခံတော်မူမီမုန်းကိုယူတော်မူ၍ကျေးဇူးတင်တော်မူသည်နိခဲတော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန်တော်မူသည်ကားသင်တို့အားလုံးဤရာကိုယူ၍စားကြလော့ဤဒီကသင်တို့အဖို့အနံ့ခံရမည်ငါ၏ခန္ဓာကိုယ်ဖြစ်သည်ဒီနေ့တူညစာစာပြီးတော့လာတော်ကိုယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးခင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးတဲ့မိန်တော်မူသည်ကားသင်တို့အားလုံးဒီဖလားတော်ကိုယူ၍တောက်ကြလော့ဤဒီကအဖြစ်များကိုချွတ်လွတ်ခြင်းလုံးကသင်တို့နှင့်လူများကိုထလောင်းခံရမည်သာဝရဗြိဉ္ဉ်သစ္စာဆိုင်ရာငါ၏အသွေးတော်ဖလားသည်ငါကိုအောင်မေ့ပေးရခြင်းကဤမှုကိုပြုကြလော့နဲ့လာသောယုံကြည်ရာကိုကြွေးကြော်ကြစို့ယေရှုခင်အသေးခံတော်မူသည်ယေရှုခင်ရှင်မြတ်စွာဘုရားတော်မူသည်ယေရှုခင်မောတော်သည်တို့ဖြင့်အိုဖဖျားခရစ်တော်သခင်သေခံတော်မူခြင်းနှင့်ရှင်ပြန်ထမြောက်တော်မူခြင်းတို့ကိုအောက်မေ့သိရကြတယ်။ဗေရတို့သည်တပ်ပေးသောမုန်တော်နှင့်ကယ်တင်ခြင်းချမ်းသာပေးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါ၏။ရှင်မြတ်မောက်တော်၌ကိုရောထံရွယ်ခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါ၏။ခရစ်တော်သခင်သားတော်နှင့်သွေးတော်ကိုပြည့်ကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဘုရားအဖြစ်လုံးတော်ရီဖြစ်စေတော်မူပါမည်အကြောင်းညွတ်တော်သနာတော်မြတ်ခံကြပါသည်ဗျာ။
ဩဖဖျားဘာတဝန်လုံးရှိကိုရရှင်သာသနာတော်ကိုတရိယာတော်မူပါဝေရတော်ဤပုံဟံမင်းကြီးဖရန်စစ်အရှင်သူမြတ်ဝေရတော်ဤဆရာတော်ကြီးဂျုံမန်ဆေဟီကတဲ့ကုံတော်ယဟန်တန်ကောင်နဲ့တူဤသာသနာတော်ကြီးကိုချစ်ချင်းမြတ်တာနဲ့ပြေဝစေတော်မူပါဒီဘဝမှာကိုရရှင်တိတ်ပိုက်တော်မူခဲ့သောကိုရရှင်ဤတမီမာသမေရီကျိုးဆက်ကိုတရိယာတော်မူပါဤသူသည်ခရစ်တော်သခင်၏တည်ခြင်း၌ပါဝင်ခဲ့သည်နည်းတူထိုသခင်၏ရှင်မြတ်ထမြောက်တော်မူခြင်း၌လည်းပါဝင်ရပါလေရှင်မြတ်ထမြောက်မည်ဟုမျှော်လင့်လျက်ထာဝရဘုရားသို့ပြောင်းသွားနေကြသောတတိတော်တို့၏ဤကုမောရမများကိုတမကကိုရရှင်၏ဒုနာကိုခံစားလျက်ဘယ်လိုတော့ကြဂုဏ်တော်သူအားလုံးကိုလည်းတတိယတော်မူ၍ကိုရောဤရှင်မျက်နာတော်ကိုကုမြင်ချရစီတော်မူပါဘုရားရှင်မေတော်မူမြတ်သောကညာဇင်မာရိယနှင့်ကမွန်းတော်မူမြတ်သောရှင်ကျိုးဆက်မူမြတ်သောတမန်တော်ကြီးများနှင့်ကာလဆင်ဆက်အလိုတော်မြတ်ကိုလိုက်နာခဲ့ကြသောဉာဏ်နာသူတော်သူများပေါင်းမှုနှင့်ဒီကွာထာဝရတည်ရှင်ကြီးချမ်းသာကိုအမွေခံထိုက်သူများဖြစ်ကြလေကိုရောရှင်ဘုရား၏ဘုန်းတော်ကိုချီးမွမ်းထောပနာပြုကြအံသောနာတတိတော်တို့အားလုံးကိုကောင်းမခနာတော်မူပါကိုရောရှင်တားတော်ခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်တူခရစ်တော်သခင်၌ဩနန္ဒကိုရောရှင်ဖခမီတော်ဖျားကိုရောရှင်သည်သက်ရှင်သောဝိညာဉ်တော်နှင့်တလုံးတို့အားရီခတ်တိုင်းကုန်သောယူသည်ချင်းနှင့်ဘုန်းတော်ကိုယ်တော်ပေါင်းကိုကာလဆက်ဆက်ဆိုးပိုင်တော်ပါသည်ဖျားအာမင်သခင်ယေရှု၏မင်းတော်ကိုနာခံလေကိုရောလာရှင်သင်ကြားတော်မူသောပညာတော်ကိုရဲဝတ်စွာပြည့်စုံပါစေ။အာမင်ကိုယ်၌တည်တော်မူသောယေရှုဝိညာဉ်တော်စွာယုတိနဲ့ရှင်ရှိပါစေသောဝိညာဉ်တော်ကိုရောက်ပါစေသောအာမင်ကို၌တည်တော်မူသောယေရှုတော်ဒီသစ္စာမစေသောမြေစမပြလူရှိတော်ရာစာရုကိုရောရာမိနာတိနာမူပါရောရောသင်္ခါသုတော်ကိုရောရောသင်္ခါကိုရောရောသင်္ခါကိုဘုရားမှာအာရှိစေကိုလာရောရောဘာဝကျေးဇူးရှိတယ်ဘာဝများနေစေပါမှာဘုရားသခင်ရွေးတော်ရဲ့ကယ်တင်ရှင်ယေရှုသခင်ကြွလာတော်မူခြင်းနဲ့သာဝရချမ်းသာကိုစောင့်မျှော်နေကြသောယတိတော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုချီးကျူးကြွပေးတော်မူပါဝေတော်တို့ကိုသနာတော်မူသည်ဖြင့်မကောင်းမှုဟုတရားမှာကယ်တင်တော်မူပါအပြစ်ဒုစရမှစင်ကင်းလို့စေ၍ဆင်းရဲဒုက္ခပေါင်းတို့မှလည်းကာကွယ်တော်မူပါသာသောဘုရားရှင်ရဲ့တော်ဘုရားမြတ်တော်မြတ်ဘုရားဘုရားဘုရားရှိပါ၏တာ၏သာသနာ့ဆရာတော်သင်တို့ကိုဉာဏ်ဉာဏ်ချင်းကိုငါထားပေ၏ငါဉာဏ်ဉာဏ်ချင်းကိုသင်တို့အားငါပေးဟုတမန်တော်ကြီးတို့အားမိန့်ခွန်းတော်မူခဲ့သောအိုယေရှုခရစ်တော်သခင်ဝေတော်၏အပြစ်ဒုစရိုက်များကိုမှုထားတော်မူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တိုင်းဤသာသနာတော်ကိုငြိမ်းချမ်းသာယာစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်သက်ရှင်စိုးစံတော်မူသောကိုရှင်ဖျားအာမင်ဘုရားသခင်ဉာဏ်ချင်းသည်တင်တို့နှင့်အစဉ်ရှိပါစေဝိညာဉ်နဲ့ရှိပါစေချင်းချင်းဉာဏ်ချင်းမလက္ခဏာကျမ်းနိုင်ကြပါစို့လောကအဖြစ်ကိုချစ်တော်မူသောဘုရားရှင်ကိုဖူးမြော်ကြလော
ဘုံငယ်တော်ဤညစာပွဲတော်သို့ဖိတ်ခေါ်ခြင်းခံရသူတို့သည်မင်္ဂလာရှိကြသည်ဘုရားပြောရည်မောသူတော်ရှင်တော်မူခြင်းကိုခံရပြုရပါဆိုင်စမှာယာရီဘုရားသာမေရှောပါလေရဝိနည်းတန်ရှင်းစေပါလေ So
ဆွတောင်းကြစို့။ဩဘုရားသခင်တပည့်တော်တို့သည်ကွယ်လွန်ကုန်သောကိုရောရှင်အစေခံတော်အားယေရှုရဲ့ပါစကာဆက်ကရမန်တုမင်္ဂလာကိုပူဇော်ခဲ့ကြသည်ဖြစ်၍သူတို့သည်သာရငြိမ်းချမ်းခြင်းနှင့်လင်းတော်တည်ရှိရာဘုံသို့ကူးပြောင်းနိုင်ရန်ပါစာတော်မှာကွယ်လွန်သူကိုရောရှင်ချစ်သူမာသာမေရီဂျိုးဆက်သည်ကိုရောရှင်တရားတော်မြတ်ခံရ၍သာရဒုက္ခချမ်းသာခံစားခွင့်ကိုရရှိစေတော်မူမည်ကြောင်းတပည့်တော်သခင်ခရစ်တော်ဘုရားရှင်ကိုမြည်ပြီး၍တောင်းလျှောက်ကြပါသည်အာမင်ဘုရားသခင်သည်တတော်နေရှိပါစေအားလုံးစုံကိုတတ်နိုင်သောနာမကိုရောရှင်မိတော်သာတော်တရှင်တော်ဝိညာဉ်တော်သည်သင်တို့ကိုကောင်းချီးပေးတော်ပါစေတော်အာမင်မြတ်စွာဘုရားခြင်းခန္ဓာပြုပါပြီနေသက်ခြင်းနဲ့ကြွားကြစို့ဘုရားကျေးဇူးပါတောင်းကြသို့လူဤကျွမ်းကျင်သောယုတ်ကလများကိုညုံနှံသိကျူရန်ရှိသောတဝတ္တရားများကိုဘာသာဝင်တို့ဓလိထုံနှံနှင့်အညီဖြစ်ဆွဲကြလျက်နှိမ့်ညံသောအဖြစ်၌တပည့်တော်တို့တချို့မြုံနှံကြမည်ဖြစ်သောကိုရောဤသမီးကြီးမာသမေရီဂျိုးဆက်ဤခန္ဓာကိုသူတော်စင်သူမြတ်တို့ဤဘုံဒီနှင့်ပြည့်စုံသည့်ဖြစ်၌ပြန်လည်ထမြောက်ပြီး၍သူ၏ဝိညာဉ်ကိုသူတော်သူမြတ်တို့နှင့်၎င်းယုံကြည်သူတို့နှင့်၎င်းပြန်လည်ဆုပ်ပြီး၍ပြုတော်မူပါမည်ကြောင်းဘရဝါပေါင်းတို့၏အသက်ပေးပိုင်တော်မူသောအရှင်ဘုရားသခင်ထံယုံကြည်ကူးသားခြင်းနှင့်ဆုတောင်းကြစို့ဆွေတော်သည်တရားခွင်သို့ရောက်သောအခါဘုရားရှင်၏ချစ်ခင်ကျင်နာမှုကိုခံစားရပါစေ။ဘာဝရသိခြင်းမှလွတ်ကင်းရပါစေ။အပြည့်ကျွေးမိတို့မှလူငြိမ်းချမ်းသာခွင့်ရရှိပါစေ။အဘခမည်းတော်ဘုရားနှင့်ပြန်လည်ကြည်အပြီးနောက်ကောင်းသောတိုးရင်းတော်၏မခုတ်တဲ့ဝဲတေယူဦးဆောင်ခြင်းခံရပါစေထာဝရဘုရားမြတ်၏ရုပ်ပေါက်တော်ဝဲသူတော်သူမြတ်တို့၏အဖွဲ့တွင်ပါဝင်လျက်ထာဝရဒုက္ခချမ်းသာကိုခံစားရပါစေတောင်းကြစို့အနန္တနာကျင်တတ်သောအမိတော်ဘုရား
ခရစ်တော်သခင်၌ကွယ်လွန်သူပေါင်းတို့သည်ခရစ်တော်သခင်နှင့်အတူနောက်ဆုံးသောနေ့ရက်၌ပြန်လည်ရှင်သန်ရမည်ဟုယုံကြည်လျက်မိတော်တို့၏ဆွေတော်မာသမေကျိုးဆက်၏ဝိညာဉ်ကိုကိုရောဤရှိလက်တော်သို့နှံ့ကြပါသည်ကိုရောသည်ကျွန်ုပ်တို့ပေါ်ကိုရောရှိ၏ကောင်းမြတ်တော်မူခြင်းနှင့်ခရစ်တော်သခင်၌ယဟန္တာသူတော်သူမြတ်တို့သည်အလုံးတော်ဝါဒီဖြစ်ကြောင်းကျွန်ုပ်တို့ဖို့သက်သေလက္ခဏာဖြစ်စေခြင်းကကိုရောဤချစ်သမီးအားဤလောက၌ရှိတယ်ဆွံ့ကြဲတော်မူခဲ့သောကျေးဇူးတော်ကောင်းတို့အတွက်ကိုရောအားကျွန်ုပ်တို့ကျေးဇူးတင်ကြပါသည်တို့ဖြစ်၍ကိုဘုရားသခင်ကျွန်ုပ်တို့၏စုပန်တောက်လျှောက်ခြင်းများကိုတနာဂရုတာတော်နှင့်နာကြောင်းတော်မူပါကွယ်တော်သူမာသမေဂျိုးဆက်အားပါရာဒီစုဘုံတကားကိုဖွင့်ပြီးတော်မူပါကျန်ရည်သူပြီးတော်တို့ဒီလေခရစ်တော်သခင်၌အားလုံးပြန်လည်ဆုံးသီးကြသည့်တိုင်အောင်တရားတော်ထွက်စကား၌ပြီးတော်တို့ချင်းချင်းဖြစ်သိနေထိုင်ကြရန်ကိုရောရှင်နှင့်၎င်းကွယ်လွန်သူအဆွေတော်မာသမေရီကျူးဆက်နှင့်၎င်းထာဝရအစဉ်တူတည်နေပါမည်ကြောင်းကျွန်ုပ်တို့၏သခင်ယေရှုခရစ်တော်အားဖြင့်တောင်းလျှောက်ကြပါသည်ဘုရားအာမင်
down Yasu, the Yatamano di Ten A, Paradi Kunuku Song Pijavadi, the Ma Azadi to go to Yadu di Ten A, He Kutu Kalie, Tanshe Munyala, Jerusalem, Rodrinu, Usangwa Javasi, Kangitama Puji Pangudi. Kanja Vasi, Shiga Sienova, Kebulo La Suni Tule, Kawaraji, Chandaya Jibu, Chandaya Vasi. Tamati Chindaboko, Terabu, Isuyinga, Talaro, Yuna Mendia, Tigo, Tesama Kibare. Mary Jose Shukalako, Yunan Thing Chume, Alano Tashi Yaniako, Kauni Pima Kipa, Sudong Yazu, Uyezukato the king, Kuro di Tinyangu Grenai, Dong Yadaleo Satom Getting up here, Kurona Yoti do Pauno E. Tinyangu Miago. Kauni Mingla Tayo Siro Mugevi, Yukulamia Mimna Yanki Tado, Tenyangu Yavi Kitado, Yanle Shiman Tamyoyam, Udon Yolije Timazi, Tenyangu Miale Pita Lady, Kuro each of the me, Mother Mary Giuseppe, Kuro Minaro Lenai, Tawara Aleno Gutu Minayam. Shimen Tamyok Chin, the pit of Mudo, Kuroshini to our Shimen Tamyok Silie, Lindsay Romudi down eating a twin night. Neither saw Leon Siva Mi Jam, Kala Session of Mui, Susan Omudo, Kuroshinga Tom Shop Java. Amen.
အားလုံးစုံကိုတတ်နိုင်တော်မူသောဖရာသခင်သည်ကျွန်ုပ်တို့၏အဆွေတော်မာသဲမေရီဂျိုးဆက်အားဤဘဝမှာပြန်လည်သိမ့်ပိုက်တော်မူရန်အလိုရှိတော်မူသောကြောင့်မြေကြီးမှလာ၍မြေကြီးသို့သာပြန်လည်သွားရန်သူ၏ယုတ်ကလတ်ကိုမြေသို့ကျွန်ုပ်တို့ပြန်လည်အပ်နိုင်ကြပါသည်ခရစ်တော်သခင်မူကားတည်သူတို့တွင်တာဝဖြစ်ပြန်လည်ရှင်မြန်ထမြောက်ခဲ့သည်ဖြစ်၍ကိုရောသည်ကျွန်ုပ်တို့၏နိညံသောခန္ဓာကိုယ်ကိုကိုရော၏ဘုံကျက်တည်ရှိသောခန္ဓာကိုယ်နှင့်တူအောင်ပြုပြင်ပေးတော်မူလိမ့်မည်သခင်ဘုရားသည်မိမိအေးချမ်းသာယာခြင်းတည်ရှိရာဘုံသို့ခေါ်ယူသုံးပတ်၍နောက်ဆုံးသောနေ့ရက်၌ပြန်လည်ရှင်မြန်ထမြောက်စေပါမည်အကြောင်းကျွန်ုပ်တို့၏အဆွေတော်မာသမေရီဂျိုးဆက်အားသခင်ဘုရားထံကျွန်ုပ်တို့အနံ့ပူဇော်ကြပါ၏ငါသည်ရှင်မြန်ထမြောက်ခြင်းဖြစ်၏အသက်လည်းဖြစ်၏ငါကိုယုံကြည်သောသူသည်တည်ပြီးတော့လည်းရှင်လိမ့်မည်အသက်ရှင်၍ငါ၌ယုံကြည်သူဟူသည်များသည်လည်းတည်ခြင်းနှင့်အစင်မပြတ်ကိလိမ့်မည်ဟုမိန့်တော်မူခဲ့သောကျွန်ုပ်တို့၏ရှင်ယေရှုခရစ်တော်သခင်ထံကျွန်ုပ်တို့၏အဆွေတော်မာသမေရီဂျိုးဆက်အတွက်ဆုပန်ကြပါစို့ကွယ်တော်သူလာဇရုအတွက်ငိုကြွေးခဲ့သောဦးသခင်တပည့်တော်တို့၏ဝမ်းနဲ့ကြည်ကွဲခြင်းကိုဖြည့်သိပ်ပေးတော်မူပါမည်ကြောင်းဒီသူတို့ကိုအသက်ပြန်လည်ပေးသွင်းနိုင်တော်မူသောသခင်တပည့်တော်တို့၏အဆွေတော်မာသမေရီဂျိုးဆက်အားထာဝရအသက်ကိုပေးသနာတော်မူပါမည်ကြောင်းနောင်တတန်ဝေကရခဲ့သောတခုအားပါရာဒီစုဘုံကိုပေးမည်ဟုဂရိထားတော်မူခဲ့သည်တခင်ဤတပည့်တော်တို့၏ဆွေတော်မာသမေရီဂျိုးဆက်ကိုလည်းကောင်းကင်ဒုက္ခချမ်းသာသို့ဆောင်ယူတော်မူပါမည်ကြောင်းစီကြောခြင်းမင်္ဂလာ၏ဖြင့်တန်ဆင်ခဲ့ပြီးမင်္ဂလာစီဖြင့်လိမ့်ကြံခံခဲ့သောတပည့်တော်တို့၏ဆွေတော်မာသမေရီဂျိုးဆက်အားလက်ရည်စီယဟန္တာသူတော်သူမြတ်တို့၏အဖွဲ့တွင်ပါဝေခံစားခွင့်ပြုတော်မူပါမည်ကြောင်းကိုရောဤအသွေးသားတော်ဖြင့်တန်ရှင်းမှုမြတ်သည့်စပွဲတော်၌ပြုစုကျွေးမွေးခဲ့သောတပည့်တော်တို့၏အဆွေတော်မာသမေရီဂျိုးဆက်အားကိုရောဤနိုင်ငံတော်ရှိစပွဲတော်၌လည်းလက်ခံတော်မူပါမည်ကြောင်းတပည့်တော်တို့၏အဆွေတော်မာသမေရီဂျိုးဆက်အတွက်လွမ်းဆွတ်တန်တနေကြသောတပည့်တော်တို့အားယုံကြည်ခြင်းတရားတော်၌ဟစ်သိပ်ခြင်းနှင့်ထာဝရအသက်၌မျှော်လင့်ခြင်းကိုဆွေးမြဲစီတော်မူပါမည်ကြောင်းကောင်းကင်ဘုံ၌စေတောင်းတော်သူတို့ဟာဘယ်နာမတော်အားဖြင့်နဲ့ဆွေးဆွာစေဘယ်နဲ့တော်ရောက်ပါစေတော့ကောင်းကင်၌ဖြစ်တဲ့လူကြီးစွာ၌ဘယ်လိုဒီဆိုမှစေတော့ဒီစင်ကြလို့ရှိတော်ရာစာကိုပြောရအိမ်၌ပြင်ပြတာတော့ပါပြောလို့ချက်ချင်းတော့သူအားသူတို့ဖြစ်တဲ့လူတွေပညာဝယ်ကိုတော့ပါနောက်ဆက်ခြင်းမလို့နိုင်သူတို့ကောင်းခြင်းရှိစေတယ်ကောင်းတဲ့ရာတွေကျိုးစေတော်ပါဆုတောင်းကြစို့ဥဖျားတခင်ကိုရောဤချစ်သမီးမေရီဂျိုးဆက်သည်ကိုရောဤအလိုတော်ကိုတစ္ဆာရှိစွာလိုက်နာကျင့်ကြံခဲ့သူဖြစ်သည်နှင့်အညီသူတော်ချင်းဘဝတစ်လျှောက်လုံး၌ကျင့်ကြံခဲ့သည့်ကျင့်စဉ်များပေါ်၌ပြစ်ဒဏ်ချမှတ်တော်မမူဘဲကျင်နာသနာခြင်းကိုပြတော်မူပါသူမသည်ဤဘဝ၌ယုံကြည်သူတို့၏အဖွဲ့အစည်း၌စစ်မှန်သောယုံကြည်ခြင်းဖြင့်ပါဝင်ခဲ့တော်မူသည့်ဓမ္မကကိုရောပေးတော်မူသောသူတို့စိ၏ဘဝတက်တာဖြင့်လည်းကျိုးတို့နာဇာသာကိုရောရှင်အားအစေခံခဲ့သည့်ဤသူကောင်းကင်နိုင်ငံတော်၌ကိုရောဤတနာခြင်းဂုဏတော်ဖြင့်ကောင်းကင်တမန်သူတော်သူမြတ်တို့၏အဖွဲ့ထဲ၌
ပါဝင်စီပါမည်ကြောင့်တပည့်တော်တို့သခင်ယေရှုခရစ်တော်ဖျားရှင်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဘုသခင်သူအားထာဝရညီညွတ်ခြင်းကိုပြီးတော်မူပါစေသာရတဲ့ဒီသို့တော်တို့ဖြစ်ပါစေ။ညီတဲ့ခြင်းနှင့်နေရပါစေတော့အာမင်ဆောင်ကြပြောဒီနေ့တာရာရှိပါမေတော်ရှိသူဘုရားဆောင်ကြဘာနေလို့ဆောင်မလို့ဒီဆောင်မလို့ပါအာမင်မာရကြီးတွေလာရောက်ပြီးတော့ဆွတောင်းပေးကြတဲ့သူများအားလုံးမနက်စာအစာပြေသုံးဆောင်ဖို့စစ်တဲ့အေဒါမနေပြီးတော့သူတို့ကြောင်းကိုဖိတ်ခေါ်ပါတယ်အားလုံး